ရန်ကုန်တိုင်းလိုင်တရာမြို့နယ်အမတ်ခုံရက်ကွက်အချို့ရမှုယုံတွင်စစ်မှုထမ်းဥပဒေနှင့်ပတ်သက်သောအစည်းအဝေးများပြုလုပ်နေခြင်းလက်ပြဖုံးဖြင့်ပြစ်ခတ်တိုက်ခိုက်မှုဖြစ်ပွားခဲ့ကြောင်းစစ်သားတို့ဒဏ်ရာရရှိနိုင်ကြောင်းသိရှိရပါသည်မတ်လ25ရက်နေ့ည9:58မိနစ်ခန့်တွင်လိုင်တရာမြို့နယ်ခုနှစ်ရက်ကွက်အုတ်ချုံရီမှုယုံ၌စစ်သားများရောက်ရှိလာပြီးအုတ်ချုံရီမှုချမ်းသာနှင့်စစ်မှုထမ်းဥပဒေအကောင့်ထဲပေါ်ရန်အတွက်ဆွေးနွေးနေစဉ်လက်ပြပုံးပြစ်သွင်းတိုက်ခိုက်ခဲ့ရမှာစစ်သား3တရာရရှိခဲ့ကြောင်းသိရှိရပါသည်လိုင်တရာခုနှစ်ရက်ကွက်အုတ်ချုံရီမှုယုံမှာစစ်ခွေးတွေရောက်လာချိန်လက်ပြပုံးပြစ်သွင်းတိုက်ခိုက်တာစစ်ခွေး3ကောင်ထိတယ်လို့ကနဦးရသိရပါသည်အုတ်ကြီးချမ်းသာဆိုတဲ့ကောင်နဲ့စစ်ခွေးတွေစစ်မှုထမ်းဥပဒေနဲ့ပြည်သူတွေစီကနေငွေညှပ်ဖို့တိုင်ပင်နေတယ်လို့လည်းသတိအတိအကျရရှိထားတယ်လို့အဖွဲ့ကောင်ဆောင်တွေကပြောဆိုခဲ့ပါတယ်။လန်တရာမြို့နယ်မှာဒေသခံပြည်သူများကလည်းယမနေ့ည9:58မိနစ်ချိန်မြို့နယ်တွင်တွင်အလွန်ပြင်းထန်သောပောက်ကွဲသံကြားရကြောင်းပြောဆိုခဲ့ပါတယ်။ထမရည်တင်ဆက်ပေးသွားမယ့်တင်ကတော့ကော့ဂရိတ်မြို့နယ်ကော့ဘိန်းနယ်မြေရဲစခန်းသိမ့်ပတ်ရရှိမှုတွင်စစ်ကောင်စီတပ်ဖွဲ့ဝင်9ဦးသေဆုံးပြီး23ဦးနဲ့ချာအညံ့ခံခဲ့ရဆိုတဲ့တင်ကိုတင်ဆက်ပေးကြပါမယ်။ကရင်ပြည်နယ်ကော့ဂရိတ်မြို့နယ်ကော့ဘိန်းနယ်မြေရဲစခန်းကိုယနေ့တိုက်ခိုက်သိမ်းပိုက်ခံရမှုတွင်စစ်ကောင်စီတပ်ဖွဲ့ဝင်9ဦးသေဆုံးပြီးလက်နက်ကြညံ့ခံသူ23ဦးရှိကာလက်နက်28လက်ခဲယမ်းမြောက်များသိမ်းဆည်းရရှိခဲ့ကြောင်းသိရှိရပါသည်။မတ်လ24ရက်နေ့နံနက်9:00မှစတင်၍ KNU တမဟာချောင်းနယ်မြေကော့ဂရိတ်မြို့နယ်ကော့ဘိန်းနယ်မြေရဲစခန်းကိုစတင်တိုက်ခိုက်ခဲ့ကြောင်းမတ်လ25ရက်နေ့မိုးလယ်တနာရီ10မိနစ်ချိန်တွင်ကော့ဘိန်းရဲစခန်းကိုအပိသတိုက်ခိုက်သိမ်းပိုက်ရရှိနိုင်ခဲ့ကြောင်းလည်းသိရှိရပါသည်။အဆိုပါတပ်ဖွဲ့များတွင်စစ်ကောင်စီတပ်ဖွဲ့မှ9ဦးသေဆုံးလက်နက်ကြအညံ့ခံသောစစ်တပ်ပန်း23ဦးလည်းဖမ်းဆီးရရှိထားကြောင်းတနက်28လက်နေလက်နက်ခဲယမ်းမြောက်များလည်းသိမ်းဆည်းရရှိခဲ့ကြောင်းစစ်တကားလေကြောင်းမှတိုက်ခတ်မှုများစွာလွတ်ဆောင်ခဲ့ပြီးကျေးရွာစာသိမ်းကျောင်းများနှင့်ပြည်သူလူထုများ၏နေအိမ်များထိခိုက်ပျက်စီးခဲ့ကြောင်းလည်းသိရှိရပါသည်ကရင်ပြည်နယ်ကော့ဂရိတ်ခရိုင်တွင်ရှိအုတ်ချုံရီမှုများနှင့်ဖြစ်ကောင်စီအတွက်တပ်သားများစုဆောင်ရန်အတွက်လှုပ်ဆောင်မည်ဆိုပါကမိသူမဆိုးပြင်းပြထန်ထန်ဖမ်းဆီးရယူသွားမည်ဖြစ်ကြောင်းအကြမ်းဖက်စကောင်စီထံမှတရားမဝင်တာဝန်မထမ်းဆောင်လို့၍လက်နက်ဖြင့် CDM ပြုတ်လုလာသူများ MOD ထံသို့ချိတ်ဆက်ပြီးပြည်သူလူထုနှင့်အတူအမြန်ဆုံးရည်တည်ကြရန်အတွက်ကရင်ပြည်နယ်ကော့ဂရိတ်ခရိုင်တွင်ရှိအုတ်ချုံရီမှုများနှင့်ဖြစ်စကောင်စီအတွက်တပ်သားစုဆောင်ရန်အတွက်လှုပ်ဆောင်နေသူမိသူမဆိုးပြင်းပြထန်ထန်ရယူမည်ဖြစ်ကြောင်းအတည်ပြုပြောဆိုခဲ့ပါသည်ပြောဆိုပါရယ်အဆိုပါတိုက်ခိုက်မှုကိုဗမာအမျိုးသားလွတ်မြောက်ရေးတပ်မတော် BNRE ဗိုလ်ကြားရိုင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ NPTF ရောင်နီရွှေဘူပြည်သူ့ကာကွယ်ရေးတပ်ဖွဲ့မတထောင်တကောင်ဖွားတပရင်အဖွဲ့မိုးမခရဲကောင်တပရင်အဖွဲ့ရွှေဘူခရိုင်တပ်ရင်းလေအရတော် Drone 4တပ်ပလာဖအင်အားစုများနေမြေကန်ပကဖတပ်ဖွဲ့များနဲ့ဝီယာအေဗီဝဲ Drone တပ်ဖွဲ့တို့ကပူးပေါင်းလှုပ်ဆောင်ခဲ့ခြင်းဖြစ်ကြောင်းသိရှိရပါသည်ဆက်လက်တင်ဆက်ပေးမယ့်တရင်ကတော့စီဆိုင်မျိုးနဲ့နောင်ထော်ရွာကိုတိုက်ပွဲဖြစ်ပွားခြင်းမရှိဘဲစစ်တပ်ကလင်းရင်ဖြင့်ဘုံကျဲပြီးနောက်စစ်ကောင်စီတပ်နဲ့ PNO စခန်းလေးခုကိုတင်ပိုက်ရရှိတဲ့တရင်ကိုတင်ဆက်ပေးပါမယ်။ရှမ်းပြည်နယ်တောင်ပိုင်းစီဆိုင်မျိုးနဲ့နောင်ထော်ရွာကိုတိုက်ပွဲဖြစ်ပွားခြင်းမရှိဘဲစစ်တပ်ကလင်းရင်ဖြင့်ဘုံကျဲပြီးနောက်ကျေးရွာအနီးရှိစစ်တပ်နဲ့လက်အောက်ခံ PNO စစ်စခန်းလေးခုကို PNLA နဲ့မဟာမိတ်ပူးပေါင်းတပ်ဖွဲ့များကတင်ပိုက်ရရှိကြောင်းဒေသခံပြည်သူများနဲ့စစ်ရေးတရင်ချင်းမြင့်များကပြောဆိုပါတယ်။ဇန်နဝါရီလ22ရက်နေ့ညပိုင်းမှာစီဆိုင်မြို့နယ်နောင်ထော်ကျေးရွာကိုအကြမ်းဖက်စစ်တပ်ကတိုက်ပွဲဖြစ်ပွားခြင်းမရှိဘဲလေကြောင်းဖြင့်ဘုံကျဲတိုက်ခိုက်ခဲ့ကြောင်းယနေ့မနက်ပိုင်းမှာနောင်ထော်ရွာအရှိတ်ရှိအကြမ်းဖက်စစ်တပ်စခန်းနောင်ထော်ရွာတောင်ဘက်ရှိစစ်တပ်နှင့်လက်အောက်ခံ PNO ပြည်သူ့စစ်စခန်းတို့ကို PNLA နဲ့မဟာမိတ်တပ်များကပူးပေါင်းသိမ်းပိုက်ခဲ့ကြောင်းသိရပါဗျ။ဒေသခံတွေကပြောတာကတော့စခန်းလေးခုလုံးသိမ်းလိုက်ပြီလို့သိရတယ်မင်းညကလေးကစကစနဲ့စကစလက်အောက်ခံ PNO ပြည်သူစစ်တွေကသူတို့စခန်းကိုသူတို့မိရှုပ်ပြီးထွက်ပြေးသွားတာတဲ့တိုက်ပွဲတော့မဖြစ်သေးပေမဲ့စစ်ရေးကတော့တင်းမာနေတဲ့ဟုစစ်ရေးသတင်းရင်းမြစ်ကပြောဆိုကြောင်းသိရှိရပါတယ်။အခုဆက်လက်တင်ဆက်ပေးမယ့်သတင်းကတော့လှိုင်းသားရရှိစစ်ကောင်စီလက်အောက်ခံ MOGE ရဲ့ Gas Pipeline နဲ့တောင်ကြီးရဲစခန်းအနီးရှိစစ်တပ်စစ်စေးရေးဂိတ်နေရာကိုဖောက်ခွဲတိုက်ခိုက်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရန်ကုန်တိုင်းလိုင်တာယာမြို့နယ်ရှိစစ်ကောင်စီလက်အောက်ခံမြမရေနံနဲ့တဘာဝတန်ငွေလုံငယ် MOG Gas Pipeline ကိုစီးပွားရေးပြတ်မဲ့ဖြစ်ဖောက်ခွဲတိုက်ခိုက်ခဲ့ကြောင်းတောင်ကြီးရဲစခန်းအနီးစစ်တပ်စစ်စေးဂိတ်နေရာကိုလည်းနှစ်ကြိမ်ဖောက်ခွဲတိုက်ခိုက်ခဲ့ကြောင်းရန်ကုန်တိုင်းမြောက်ပိုင်းခရိုင်ပြည်သူ့ကာကွယ်ရေးအဖွဲ့မှတာဝန်ရှိသူတအူကပြောဆိုပါရယ်ဇန်နဝါရီ22ရက်နေ့ည9:56မိနစ်အချိန်မှာလိုင်တာယာအရှေ့ပိုင်းမြို့နယ်ငမန်းတရာအနီးရှိ MOG Gas Pipeline ကိုစီးပွားရေးပြတ်မဲ့ဖြစ်ဖောက်ခွဲတိုက်ခိုက်ခဲ့ကြောင်းထို့ပြင်လိုင်တာယာအနောက်ပိုင်းမြို့နယ်တောင်ကြီးရဲစခန်းအနီးအကြမ်းဖက်စစ်သားများပုံမှန်အစစ်ဆေးလုပ်တတ်တဲ့နေရာကိုလည်းဇန်နဝါရီ22ရက်ည8:53မိနစ်နဲ့ည9:02မိနစ်အချိန်များမှာဖောက်ခွဲတိုက်ခိုက်ခဲ့ကြောင်းသိရှိရပါသည်။
Aladu, Lintaya, Shibaimune, Vienna, Dana, Sing, Jempes, Sitamia, Sisi, Lotet, Niago, Pauque, Taikaya, Vincent, Tadoli, Pidu, Uga, Tatare, Mango, Gaudu, Etre, Pidu, Tika, Miso, Mission, Pietain, Layata, Pidumia, Anine, Metasine, Pisimiago, Gaudu, Gandre, Jim, Pujayane, Jempes, Sitamia, Nagano, Yet, Tautania, A Tang, Gimia, Shia, Niamiani, We are Mani, Tangaya, A DB, Taiton, Tajang, Tishiavare. สัตว์เลี้ยงสัตว์เป็นเมื่อตอนนี้ชาวงาโร่ไว้หมอบอยู่ในกระซูยานในทะเลยามาไต้เป้พิพากษาไม่ใช่เวสิตะกาลีชาวมาตะเซนปงเจยามันในช่วงยามมีเจียวตะไวมาไต้เป้พิจารณาเกี่ยวกับเรื่องนี้จะเป็นว่าไหมกระชิมพินเอไว้หมอบอยู่ในกระซูยานในทะเลยามาไต้เป้พิพากษาไม่ใช่เวสิตะกาฉันนี่มองเลยไว้มาปงเจช่างเกี่ยวกับยี่ยี่ตอนนี้ฉันเนี่ยที่ตากันพิจูมีอากาศเปลี่ยนสุวารี ฉันนี่จะนวารินนั่นแสดงว่ามองเลยจะนายมินเนลิเซ่ใช่ไว้หมอบอยู่ในคือจะอยู่ในทะเลยามาได้เรียนนักศึกษาสิ่งของสิ่งต่างๆปงเจช่าตัวจังและตลอดที่ใกล้จะสิ่งที่มันตีเสียดีจังที่อาบารีที่นี่มองเลยจะนายมินเนลิเซ่ใช่ไหมไว้หมอบอยู่ในคือจะอยู่ในทะเลยามาจะไฟตานสิ่งเนี่ยลายออกปงเจตัวบารีได้เปิดเผยว่าจะไม่ใช่ว่าที่ใกล้ที่นี่มันตีอย่างที่ว่าบุหูที่ต่างกันที่ดูจะอุกาสุวารี ตัวอย่างเช่นสมัยนี้สนวารีนั้นเสนอยานิมาไว้หมอบอยู่ในช่วงยามมีเจียวอันนิมาใจเป้ตันนิโกเพียงแทงเกจ้าสิ่งของสิ่งนี้และเอาแค่อุ้ยเชื่อมีพิธุสิทธิ์ตัณยาโกกี่อายุเนี่ยปีเดียปุ๊บบางตัณยากะไว้หมอบไปสู่ใจใครเคจิมเพียงเจ้าที่ชี้อาบารีมันนี่ก็ตัณยาโกมันนั้นเสนาอีกการีนยาโกนายที่ไว้หมอบอยู่ในช่วงยามมีจ้าจะไว้มาใจเป้เพียงแทงเกจ้าสักการะสิ่งนี้อุ้ยเชื่อมีพิธุสิทธิ์ปุ๊บบางเพื่อรีเล่าชาลาลูกี่อายุเกี่ย
ဒီနေ့ကတော့ဒီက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 နေ့ကတော့
ဒီကိုတိတ်ခအကြီးကျယ်ကြားစီခဲ့တဲ့မြောက်ပိုင်းမဟာမိတ်ညီနောင်အဖွဲ့ကိုတော့ပစ္စည်းများနာရီမှာဇက်တိုက်ရှုံးနေနေပြီးအုပ်ချုပ်ရေးနယ်မြေတွေကိုလက်လွတ်ဆုံးရှုံးနေရတဲ့အာဏာသိမ်းစစ်ကောင်ဆောင်မယောင်လိုက်ဟာဇန်နဝါရီ20ရက်နေ့အနောက်တောင်တိုင်းစစ်ဌာနချုပ်ပတိန်တက်နေကအရာရှိစစ်သည်မိသားစုတွေနဲ့တွေ့တော့သူ့အနေနဲ့ရွေးကောက်ပွဲကျင်းပဖို့အကြိုလုံငန်းရှင်တွေလုပ်နေတယ
ဒီဆောင်ဒီမိုကရေစီစနစ်အပေါ်ရှောက်လန်းနေချိန်မှာအာနာကိုဥပဒေနဲ့အညီရရှိဖို့ဆောင်ရွက်ခြင်းမပြုဘဲဖြစ်လန်းနေတဲ့ရယူရန်ကြိုးပမ်းနေကြတယ်လို့အပြစ်တင်ပြောဆိုခဲ့ပါတယ်။ပြီးခဲ့တဲ့ဇန်နဝါရီ6ရက်နိုင်ငံရေးပါတီတွေနဲ့တွေ့ဆုံတော့ကလည်းသူဟာကိုဗစ်-19ကိစ္စတွေနိုင်ငံစည်းဝါးမြင့်တင်ရေးကိစ္စတွေကိုအာတုံခွန်ဆိုင်လုပ်နေတော့တိုင်းဒေသနဲ့နိုင်ငံအဖွဲ့အစ
ကိုဇက်တိုက်ပြောဆိုလာတာဖြစ်ပါ